ရွေးကောက်ပွဲကာလမှာမြန်မာတိုင်းနိုင်ငံလုံးရှိမဲယုံတွေမှာတာဝန်ထမ်းဆောင်ခဲ့တဲ့ဆရာဆရာမတွေထဲကမှ COVID-19 ကြောင့်သေဆုံးသူ2ဦးရှိပြီးကူးစက်ခံရသူဦးရေ60ကျော်အထိရှိလာနေတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာဆရာဆရာမများအဖွဲ့ချုပ်ကသိရပါဗျ။ကမ္ဘာကူးစက်မြန်ကပ်ရောဂါကြောင့်ရန်ကုန်တိုင်းတန်လျင်မြို့နယ်အမကဖုမီကအလေတန်းပြဆရာမ2ဦးနဲ့ဗုဒ္ဓထောင်မြို့နယ်အထက်ကနှစ်ကအလေတန်းပြဆရာမတို့ COVID-19 ကူးစက်ခံရပြီးသေဆုံးခဲ့တာဖြစ်ပါတယ်။တန်လျင်မြို့နယ်ကဆရာမဟာကျွတင်မဲတွေကောက်ယူချိန်မှာသေဆုံးသွားတာဖြစ်ပြီးတော့ဗုဒ္ဓထောင်မြို့နယ်ကဆရာမကတော့ရွေးကောက်ပွဲအလုံးမှာသေဆုံးသွားတာပါ။ကွယ်လွန်သူတန်လျင်မှာတည်ထိုင်နေဆရာမကရင်ကျက်ရောဂါအခန့်ရှိတယ်လို့တူကဲသားတန်လျင် Community Service အဖွဲ့ခေါင်းဆောင်ကိုမင်းသွေးသစ်ကပြောပါတယ်။အဲဒီဒီကျွတင်မဲမှာတော့ဒီမဲုံကြီးဖြစ်တောင်းသိခံရတယ်။အဲမဲုံမဆောင်ရင်မှာဒီကျွတင်မဲလိုက်ကောက်ပြရတယ်။အဲနောက်ကျွတင်မဲကောက်ပြီးတော့နောက်ဆင်းရလောက်နေဆရာမဖျားတယ်။ဖျားတော့အသက်ရှူချက်လာတဲ့အခါမှာပုံပြကစီစဉ်သူတပ်ပြတပ်ပြတော့ကျမဆရာဝန်ကစီးရင်သွားလိုက်တာကောင်းတယ်ပေါ့ကျမအသက်ရှူကိုမကြိုက်ဘူးဆိုပြီးတော့ပြောတဲ့အခါမှာကျွန်တော်တကယ်တမ်းတင်ရဲ့လူလာတင်ကောင်းဆန်းခေါ်တယ်အဲဒီရက်ကျော်နောက်ရက်မနက်3နာရီခွဲလောက်မှာကျွန်တော်အဲဆရာဟိုအလောင်းဟိုဒီ positive နဲ့လူလာတက်ဆုံးသွားတဲ့အတွက်လောင်းလာတဲ့ဒီကိုကျွန်တော်ဒီတောင်းကြတဲ့အမှာကျွန်တော်တန်လျှင်စီးုံသွားတော့ဒီဆီယမဟိုဖြစ်နေတယ်။ COVID-19 ကူးစက်ခံရတဲ့ဆရာဆီယမတွေတကမှရန်ကုန်တိုင်းဒေသကြီးကအများဆုံးဖြစ်ပြီးတော့ဥယျာဟာ30ကျော်ရှိပါတယ်။ဟိုနောက်ကျသွားတယ်ဗောနောက်လူဝမ်းမှာနောက်ကျသွားတယ်။အဲ့တော့စောစောကလေးတခါလေးစစ်မယ်။နောက်တစ်ဆင့်ဆီယမတွေကိုအဲကော်ရန်တီန်တစ်ခုခုထားပေးခဲ့ပြီးတော့မှတမတ်ကာလပြည့်ရောမှအင်ဂျင်ပုတ်ခဲ့မယ်ဆိုရင်အဲဖြေကလည်းစောစောစီစီပြည့်ရမယ်။နောက်တစ်ခါအေယံမီတာစုတွေကူးစက်ခံရတာလည်းကျင်းသွားမယ်အခုတော့ကျွန်တော်တို့သိရတဲ့အဲတချို့ဆက်ဆံမတွေအေယံမီတာစုတွေပါကူးတာတွေကျွန်တော်တို့တွေ့ရပါတယ်မဲယုံတာဝန်ထမ်းဆောင်ရင် COVID-19 ကူးစက်ခံရတဲ့ဆရာဆံမတွေကိုမြန်မာနိုင်ငံလုံးဆိုင်ရာဆရာဆံမများအဖွဲ့ချုပ်ကဂုဏ်ပြုတဲ့အနေနဲ့စုဝင် 9,000 ကျပ်စီထောက်ပံ့ပေးနေပြီးတော့ COVID-19 ကူးစက်ခံရတဲ့ပညာရေးဝန်ထမ်းတွေအနေနဲ့လည်းမြန်မာနိုင်ငံလုံးဆိုင်ရာဆရာဆံမများအဖွဲ့ချုပ်ထံကိုဆက်သွယ်ကြဖို့နဲ့အဲ့ဒီဂုဏ်ပြုအစီအစဉ်မှာပူးပေါင်းပါဝင်ဖို့ကိုလည်းအလှရှင်တွေကိုလည်းဖိတ်ခေါ်ထားပါတယ်ကျွန်တော်တို့ညောင်မန်းသားတဲ့ပမာဏထဲဒီကုဆက်ခံရတာတွေတီအဗီတီတိုးလာနေတယ်တိုးလာနေတော့ကျွန်တော်တို့ဒီကွန်ပျူတာငွေပြည့်တဲ့အခါမှာလဲကျွန်တော်တို့လက်ရှိရမုံငွေရအကန့်အသတ်တစ်ခုပဲရှိတဲ့အတွက်ကျွန်တော်တို့ဒီဆက်ဆံမအားလုံးကိုလုံလောက်အောင်ကျွန်တော်တို့ပေးဖို့ခက်ခဲဖြစ်လာတယ်အခုကျွန်တော်တို့ပေးဖို့လဲဆိုတော့9000ကတကယ်တမ်းစိတ်ကူနေရတဲ့မိသားစုအတွက်ကဘာမှဟိုမပြောပါတော့ပါဘူးမဲယုံနေမှာတာဝန်ထမ်းဆောင်ခဲ့ပြီးယောဂကုဆက်ခံရတဲ့ပညာရေးဝန်ထမ်းတွေရဲ့အချက်လက်တွေကိုစုဆောင်းနေပြီးတော့သက်ဆိုင်ရာဝန်ကြီးဌာနတွေထံကိုပေးပို့သွားမယ်လို့လည်းသိရပါဗျ။2020အထွေထွေရွေးကောက်ပွဲမှာမြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့မဲယုံတွေမှာတာဝန်ထမ်းဆောင်ခဲ့တဲ့ဆရာဆရာမဦးရေဟာ2,000ကျော်ရှိတယ်လို့ပညာရေးဝန်ကြီးဌာနကထုတ်ပြန်တဲ့အစည်းအဝေးတွေအရသိရပါဗျ။ကျွန်မကတော့လက်ရတနာပို့ပါ။